စကားပြောဆိုဆွေးနွေးတဲ့လူရှိတယ်လို့စကားပြောဆိုမဆွေးနွေးတဲ့ပုဂ္ဂိုလ်လည်းရှိတယ်အဲ့စကားပြောတဲ့အခါမှာစကားပြောတယ်ဆိုကြတဲ့ကိုတယောက်တည်းပြောတာမဟုတ်နားထောင်တဲ့လူရှိသေးတယ်ဘယ်သူကိုပြောတာလဲဟိုနိုင်ငံရေးတရားဟောတယ်ဆိုရောက်လာတဲ့လူတွေပရိသတ်တွေကိုပြောတယ်စီးပွားရေးအကြောင်းဆိုရင်စီးပွားရေးစိတ်ဝင်စားတဲ့ပုဂ္ဂိုလ်တွေတကယ်လို့အကြောင်းတွေတို့ပညာသင်အကြောင်းတွေတို့မှဆိုရင်ဘာသာရပ်တွေကိုပြောဆိုပို့ချကြတာဖြစ်တယ်။စာရေးဆရာတွေဟောပြောပွဲမှာဆိုလို့ရှိရင်လည်းလောကကြီးပွားရေးတန်တရားကြီးပွားရေးဆိုတာတွေကိုပြောဆိုကြတယ်ပေါ့နော်။အဲ့လိုပြောဆိုတဲ့အခါမှာစကားကောင်းတော့လည်းပဲအလုံးအတွက်ဒီစကားဟာစကားကောင်းဖြစ်သလားနားထောင်တဲ့လူတိုင်းမှာဒီစကားကိုနှစ်ချိုက်ကြသလားဘယ်ရှုတော့ကနေပြောပြီးစကားကောင်းစကားမကောင်းလို့သတ်မှတ်တယ်လဲစကားဆိုတာကောင်းတဲ့စကားလားမကောင်းတဲ့စကားလားဆိုတာအကြောင်းအရာပေါ်မှာမူတည်မဲ့ဆိုရင်တော့ကောင်းတဲ့စကားမကောင်းတဲ့စကားကိုသတ်မှတ်လို့ရတယ်သို့တော့ကိုပြောတာကအကောင်းနားထောင်သူကမကြိုက်ဘူးဆိုရင်စကားအကောင်းမဖြစ်ပြန်ဘူးဒါနားထောင်သူနဲ့ပတ်သက်ပြီးတော့စကားကောင်းတယ်မကောင်းဘူးဆိုလိုတာကောင်းမကောင်းတဲ့ထိရောက်မှုရှိမရှိပေါ့စကားနားထောင်တဲ့ပုဂ္ဂိုလ်ကနှစ်ချိုက်မှုရှိသလားကျင့်တတ်မှုရှိသလားဆိုတဲ့အပေါ်မှာစကားကောင်းတယ်မကောင်းဘူးဆိုတာကိုမြတ်စွာဘုရားဒီသုတ်တံမှာတော့အဲ့လိုခွဲတာ